ဒီနေ့ကျွန်တော်တို့ကလည်းအရင်ကတည်းကအဲ့ဒီဒီဗီဒီယိုလေးကိုကြားမှမရွေးတာလူတိုင်းရဲ့အရေးပြောပေါ်မှာရေးတဲ့ကိုထင်းထင်းမှုတို့အရင်ရေးကြည့်ရဖြစ်တဲ့အတွက်ဒီဗီဒီယိုလေးကအားလုံးနဲ့သက်ဆိုင်နေလို့နေကြပြောချင်ပါတယ်။သူကဂျပန်မှာလို့ရှင် number 1 skin care brand ကိုတော့ပြောလို့ရပါတယ်။အားလုံးပဲမင်္ဂလာပါရှင်ဘီဒီပိုင်နေချီ page ကနေအားလုံးပြန်လဲကြိုဆိုလိုက်ပါရယ်။အားလုံးနေကောင်းကြရယ်လား။နေချီ chili stay အားလုံးကနေကောင်းကြရယ်လား။နေချီတယောက်ကတော့ chili stay အရင်ရေးမနေပဲနဲ့ညီငွေ့မနေပဲနဲ့နေချိုဝတ်ကောက်တူတူလောက်ကြမယ်အစာအာဟာရကိုမျှတစွာကျန်းမာစွာအောင်နေချိုစားကြမယ်ရေမြင်းများတောက်ကြမယ်ဆန်စကရီနီတူတူလိမ့်ကြမယ်ဒါတွေအားလုံးတူတူလုပ်ရင်းနဲ့နေချိုဒီစတေးဟုံးကာလာရို့ကြော်လှပြီးတော့ကောင်းမွန်တဲ့ကွာတက်ကြီးစီမှာနေချိုအားလုံးပြန်တွေ့ကြမယ်လို့နေချီကပြောရင်းနဲ့နေချိုအားရမွေးကြပါဘောနော်အဲ့နေချိုဒီတစ်ခေါက်ဗီဒီယိုလေးမှာတော့နေချီစကင်
ဒီဟိုင်ယလူရောနစ်အက်ဆစ်ပဲဖြစ်ပါတယ်။ပုံမှန်ဒီကျွန်တော်အသားရေကိုနေကျွန်အန်တီအေဂျင်းပရိုဒတ်စ်တွေမှာဒီအန်တီအေဂျင်းမဖြစ်အောင်အရေးအကြောင်းတွေမထွက်အောင်ရက်တီနောအရေးကြီးတဲ့လို့နေကျွန်အသားရေမှာရှိတဲ့ကိုထိန်းသိမ်းမှုဆိုလို့ရှင်တခြားကီမီကယ်ကွန်ပေါင်းတစ်ခုမဖြစ်မနေသိထားတဲ့လို့နေကျွန်အထင်ပါတယ်။အဲ့ဒါတော့ဟိုင်ယလူရောနစ်အက်ဆစ်ကဆိုလို့ရှင်ရေကိုလီတာရေမီ
ပို့ပြီးတော့နာမည်ကြီးပြီးတော့ပို့ပြီးတော့ effective ဖြစ်ပြီလဲဆိုလို့ရှိရင်သူက hyaluronic acid အပြင်သူက super hyaluronic acid SHA နောက်တစ်ခါကျတော့ nano hyaluronic acid NHA ဒီ hyaluronic acid compound မတူညီတဲ့ compound ၃ခုတောင်ပါဖြစ်တဲ့အတွက်သူကရေဓာတ်ဖြည့်ဆည်းရဲ့နေရာမှာတခြား skin care brand တွေထဲလုံးကသူကတာလွန်ပြီးတော့သူရဲ့ advantages တွေကောင်းကျိုးရအရင်များနေတာဖြစ်ပါတယ်။အဲ့ဒီဒီကုနာပြောပြထားတာပေါ့နော် hyaluronic acid ဆိုတာကရေဓာတ်ကိုဖြည့်ဆည်းပေးတယ်။ဒီကျခဏကိုဒီရေပြားဝယ် cells အလွှာလေးတွေကိုသူကဒီကြားထဲမှာ glue သဖွယ်သူကလုံအောင်ကုတ်တွယ်ပေးထားတယ်။ရေဓာတ်ကိုထိမ့်သိမ့်ပေးတာဖြစ်တဲ့အတွက်ဒီ cells အလွှာချင်းတစ်ခုနဲ့တစ်ခုကြားမှာရေဓာတ်တွေရှိလို့ရှိရင်ဒါတွေကလုံအောင်တင်းတင်းရင်းရင်းဖြစ်နေပြီးတော့ရေကြောင်တွေကိုကာကွယ်ပေးတယ်။သို့သော်ညာလဲဒီ hyaluronic acid compound ကသူဝင်ရောက်နိုင်တဲ့အရေပြားအလွှာတော့ limited ရှိနေပါတယ်။ဒါပေမဲ့ super hyaluronic acid SHA ကကြာတော့သူက HA ထက်ပိုမိုပြီးတော့အရေပြားအတွင်းလွှာတွေထိကိုသွားနိုင်တယ်HA ထက်သူကရေကိုပုံမှုပြီးဆုပ်ယူနိုင်တယ်လို့သူကစိတ်ဝင်အားလည်းပိုပြီးကောင်းတာဖြစ်တဲ့အတွက် hyaluronic acid လောက်ဆောင်နိုင်စွမ်းထက် SHA ကပိုပြီးတော့လောက်ဆောင်နိုင်ပါတယ် SHA တွေ HA တွေထက်ပိုပြီးတော့လောက်ဆောင်နိုင်တာက nano hyaluronic acid ဖြစ်ပါတယ်ဒီကျ NHA ဆိုတဲ့အတိုင်းပဲ nano ဆိုတဲ့အတိုင်းပဲအရန်သေးငယ်ရဖြစ်တဲ့အတွက်သူက hyaluronic acid compound ရဲ့အပုံ20ပုံတပုံပဲရှိပါတယ် which means သူကအသားရေကို whole အတွင်း cells အရေပြားအထိဝင်ရောက်နိုင်တဲ့အပြင်သူကရေဓာတ်ကိုလည်းပုံမှုပြီးတော့ဆုပ်ယူပေးထားနိုင်တယ်ရှိခံအောင်လဲသူကပို့ပြီးကုတ်တွယ်ပေးထားနိုင်တယ်။နောက်တစ်ခုအကောင်းဆုံးကတော့ဒီချိုအရေးအကြောင်းတွေကို hyaluronic acid တို့ super hyaluronic acid တို့ထက် 40% ပို့ပြီးတော့ကာကွယ်ပေးနိုင်တာဖြစ်တဲ့အတွက်နောက်ဆုံးအဓိကဖြစ်မဲ့အသားရေကိုတင်းတင်းရဲရဲဆူဆူပြီးပြီးလေးနဲ့ရေဓာတ်ကိုထိန်းသိမ်းနိုင်ဖို့အတွက် hyaluronic acid အပြင်သူကသူ့ရဲ့ညီမလေးရဲ့မောင်လေးရဲ့မှာတစ်ခါတည်းခေါ်ပြီးခေါ်လာဖြစ်တဲ့အတွက်ဒီ Hyaluron ရဲ့ Hyaluron series ကတခြား Hyaluronic acid by skin brand တွေထက်ပိုပြီးတော့ကောင်းကျိုးဖြစ်ပါတယ်။ဒီ3နေရဲ့ပစ္စည်းလေး3ခုရဲ့3ပုံ3နေလို့လည်းနေကြအကြမ်းမြင့်ရှင်းပြပေးချင်ပါတယ်။အဲ့တော့ဒီကောင်လေးကတော့ Hyaluron Advanced Nourish Hyaluron cleanser ဖြစ်ပါတယ်။သူကနည်းနည်းလေး creamy ဖြစ်ပါတယ်။ creamy ဖြစ်တဲ့အတွက်နေကျလက်ထဲမှာပဲစီလောက်ထည့်ပြီးလို့ရှိရင်အမြုပ်ရအောင်လက်ထဲမှာအရေးဆုံးပုတ်လိုက်တဲ့နေကျ။တချို့ကျလည်းခွက်ကလေးနဲ့နေကျဒီဆေးတုပ်တဲ့ပကြီး brush နဲ့အရေးဆုံးခောက်လိုက်တာပေါ့နော်။အမြုပ်ကလေးတွေထွက်လာအောင်အဲ့လိုမျိုးနီးနဲ့လည်းလုပ်လို့ရတယ်။နေကျအဲ့လိုမျိုးနီးလေးနဲ့ပို့ပြီးတော့လုပ်တယ်။တကယ်လို့အဲ့လိုမျိုးလုပ်ဖို့အတွက်အချိန်မရှိဘူးဆိုလို့ရှိရင်လည်းလက်ထဲမှာသူကလောကရေနဲ့ဆက်ပြားနဲ့ပုတ်လိုက်တာနဲ့အမြုပ်တွေအများကြီးထားလာတယ်။အဲ့ဒါလေးကိုနေကျအရေးဆုံးမျက်နှာတပ်ဖို့မနဲ့အရေးဆုံးအိပ်ရထားတဲ့အချိန်မှာဆိုလို့ရှိရင်နေကျဒီ skin care steps လေးတွေကိုအရေးဆုံးဒီ cleanser နဲ့စားလိုက်တယ်။စားလိုက်လို့ရှင်လည်းနေကြဘယ်လိုမျိုးလိမ့်လဲဆိုတော့ကိုယ့်ရဲ့မျက်နှာပေါ်မှာဒီအမြုပ်ကလေးတွေကိုဆိုးဆိုးနေမျက်နှာပေါ်မှာတင်ပြီးလို့ရှင်နေကြဂျပန်နီးပညာပေါ့နော်ဒီပညာကဒီဒါကတော့ဟာလာလိုဘိုကြော်ညာလေးကိုနေကြစပြီးတော့လုံးဝနှစ်နှစ်လောက်ထဲမှာမြင်ကြရနေကြအဲ့ technique လေးကိုအရင်ကြိုက်တယ်အဲ့အမှဆိုလို့ရှင်လည်းသူတို့လိမ့်ပြနေမော်တော်ကလုံးဝ very soothing very calm မျက်နှာမှာရှိတဲ့အရေပြောင်းမှာရှိတဲ့ dead cells your makeup တွေအကုန်လုံးကိုသူ့ကိုကြည့်နေတော့လုံးဝခွာကြသွားလို့နေကြခံစားတယ်အဓိကကတော့ဒီဂျပန် technique ကတော့နေကြ circular motions ပေါ့နော်နေကြမျက်နှာပေါ်မှာအမြုပ်ကိုပဲနေကြတင်နေတင်လို့ရှင်လည်းဒီဒီပါမမိုးလေးပုံမှန်နေ circular motion သွားရဲ maze တွေမှာ circular motion သွားရဲ level နေဆိုလို့ရှင်လဲ circular motion နဲ့ရှင်နေပြီးလို့ရှင်နှစ်ဖူးရဲဆိုလို့ရှင်ဒီလိုမျိုးပုံစံလေးနဲ့ပဲသွားပြီးတော့သူ cleansing လုပ်တဲ့ technique လေးကိုနေကြအရင်ကြိုက်တယ်။ဒါဆိုလို့ရှင်နေကြနောက်ပိုင်းဆိုလို့ရှင်ဒီ facial massage တွေအရင်လုပ်လာဖြစ်တဲ့အတွက် skin ကူမပုံမှန်ဆိုလို့ရှင်လဲ harmful ဖြစ်စေတဲ့ chemical တွေဆိုနေဒီလုံးဝမတင်တော့ဘူး။ cleanser လေးကလည်းနေကြအချိန်လေးကိုတေချာပေးပြီးတော့10မိနစ်9မိနစ်လောက်လေးတေချာလေး circular motion နဲ့လုပ်ပြီးလို့ရှင်မျက်နှာကိုတေချာလိုက်ပါ။အဲ့လိုတေချာလိုက်လို့ရှင်ကိုယ့်ရဲ့မျက်နှာမှာရှိတဲ့အဆီရေအညစ်အကြေးတွေ bacteria တွေ makeup တွေအကုန်လုံးကရှင်းသွားပြီးတော့ကိုယ့်မျက်နှာလုံးဝပြောင်ပြောင်ချောချောလေးဖြစ်တဲ့ effect ကိုချက်ချင်းရမှာဖြစ်ပါတယ်။အဲ့ချက်ကိုနေကြအရင်ကြတယ်ကိုယ့်မျက်နှာချက်ချင်းလုံးဝ glow တော့ effect မျိုးရတယ်။နောက်တစ်ဆင့်ကတော့ lotion ဖြစ်ပါတယ်။ဒီ lotion ကတော့နေကြ Hyaluron skin care brand တစ်ခုလုံးအနေနဲ့ရောဒီ Hyaluron series တစ်ခုလုံးအနေနဲ့မှာနေရှိလုံးဝအကြိုက်ဆုံးဖြစ်ပါတယ်။ဒီဟာလေးကနေကြဂျပန်မှာတည်းကသုံးလာရဲဆိုတဲ့ဒီ lotion လေးဖြစ်ပါတယ်။ဒီ lotion လေးကအခုနေကြဝယ်မယ်ဆိုလို့ရှင်သူက normal skin ကနေကြ6သုပ်ရဲ့အသားရေကနေပြီးတော့ပုံမှန်သားရေအထိသုံးလို့ရတယ်။နောက်တစ်ခုကကြတော့ဒါအသားရေအစီပြန်တတ်တဲ့တွေအတွက်ဆိုပြီးတော့ oily skin ဆိုပြီးတော့သူကနှစ်မျိုးလာပါတယ်။အဲ့တော့ဒီကောင်လေးကတော့ကိုယ့်ရဲ့အသားရေနဲ့တင့်တက်မဲ့လိုက်လျော်မဲ့ဟာတစ်ခုချက်နှစ်တက်ရအောင်ရွေးလို့ရပါတယ်။အဲနောက်တစ်ခုကနေကြတစ်ခုပြောချင်တာပေါ့နော်။နေကြလည်းဒါပါကို figure out ဖြစ်လဲဆိုတော့ Hyaluron ရဲ့သူ့ရဲ့ packaging လေးတွေကဂျပန်မှာရောင်းနေတဲ့ပစ္စည်းတွေပြီးတော့ Thai မှာရောင်းနေတဲ့ပစ္စည်းတွေနဲ့သူက packaging မတူပါဘူး။ဒါပေမဲ့ဒါက company တစ်ခုရဲ့စက်ရုံတစ်ခုရပဲထုတ်တာဖြစ်ပါတယ်။ဒီမြန်မာနိုင်ငံကိုတရားဝင်တင်သွင်းရောင်းချနေတဲ့ Hyaluron ကကြာ Vietnam ကလာဖြစ်တဲ့အတွက် Vietnam မှာ packaging လေးဖြစ်ပါတယ်။အဲဂျပန်က packaging ကကြာတော့ဒါနဲ့နည်းနည်းလေးမတူတာဖြစ်တဲ့အတွက်တကယ်လို့ကိုယ်ကဝယ်လို့ရှိရင်မန်နေဂျာပြောရတဲ့ဟာနဲ့ဂျပန်မှာရောင်းတဲ့ဟာနဲ့မတူစရာဘူးဖြစ်မှာဆိုလို့ပေါ့နော်။နေကြီးကိုယ်ရင်လည်းဒါကို
Gel that may very watery pit, very watery pit, so do a loa she lumio, chichelli pit, essence type lumio, yen watery pit, hamirom hobu, do a min how malin la lochin, and nelly, take these ali or she have one of very watery gel type pit, and yet a pyotene, lochin, do a lane lochin, do a bullion, the cow, nakao cow pido, boy lapo manager, deny me, lochin, lalina for bottom lochin, and you who lay down how to work women have my pet loaded bones and million and lay out my pie. While I never don't chim solution, I got a many or don't yard, a many jar or lalin. ဒီလိုမျိုး tap လုပ်ပြီးသုံးတဲ့ဟာလေးကိုနေကြပို့ပြီးတော့ recommend ဖြစ်တယ်ကိုယ့်ရဲ့လေးလေးနဲ့ထိလိုက်တာနဲ့သူအသားတွေကိုစိတ်ဝင်မှုအရန်ကောင်းတာဖြစ်တဲ့အတွက်အသားရောချက်ချင်းလုံးဝစိတ်ဝင်သွားတာကိုချက်ချင်းတွေ့ရမှာဖြစ်ပါတယ်။အော်နေကျဒီလိုရှင်းလေးလေးမိပြီဆိုလို့ရှင်အပွားနေပြီးတော့ ဒီစကင်ကဲစတက်စ်တုံးကူအရင်ကြီးခုလိမ့်ပြလာလို့ပဲလိမ့်လိုက်တာကိုယ့်မျက်နှာမှာလို့ကဂလိုးဖြစ်သွားတယ်ရေတက်ကိုလုံးဝချက်ချင်းအောင်မျက်နှာဖြစ်တင်းတော့ပြီးတော့အသားရလုံးဝပေါင်းပေါင်းလေးဖြစ်သွားတဲ့ effect ဒီလိုမျိုးမော်ရှာရိုက်ဇာခရီးမျိုးလုံးတွေဆိုလို့ရှိရင်လည်းဟာလာလာဘိုရဲ့ဟိုင်လူရောနိုရစ်လိုရှင်ပေါ့နော်ဒီလိုရှင်လေးတော့ဖော်နော်မယ်လ်စကင်ကိုစိတ်ဝင်စားတဲ့တကယ်ချင်းငါးရောက်ကိုတက်လုပ်ပေးမယ်ဘယ်လိုရှင်စကင်ရှော့ရိုက်ပြီးတော့ဒီပို့စ်လေးအောက်မှာလာပြီးတော့ရှယ်ရင်းလုပ်ပြီးလို့ရှင်ဒီကြာကိုယ့်ရဲ့တကယ်ချင်းတော့တုံးလို့ရအောင်ကန်လို့ရှင်တယောက်ချင်းစီကိုဒီကြ